မင်္ဂလာပါရှင်ဇွန်လ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖန်ယူရရှိထားတဲ့ဂျူရူတိမ်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလီအကောက်နေရာတွေ့ရပါတယ်မြမပင်လယ်ပြင်ခန့်မှန်းချက်တွေနေနေရတော့မြမကေယိုရန်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာတခါတည်းရဲ့မိုးတက်လီပြင်တွေကြာရောက်ပြီးတော့လှိုင်းကြည့်နေပါတယ်မိုးတက်လီပြင်ကြာနေတဲ့အချိန်မှာရေပြင်းပြင်းပြင်းလေးရတနာရီ35မတ်ရနေမိုင်40နှုန်းအထိတက်ခတ်နေပါတယ်လှိုင်းမြင့်နေရတော့ရှစ်ပင်ရနေ10ပင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်မိုးရသွန်းနိုင်မှုခန့်မှန်းချက်တွေနေနေရတော့နေပြီးတော့စကိုင်းတိုင်းရောက်ပိုင်းမကွေးတိုင်းကယားပြည်နယ်တို့မှာနေရာကျကျဲမန္တလေးတိုင်းပဲခူးတိုင်းရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာစစ်စစ်ကျန်ပြည်နယ်နဲ့တနင်္သာရီတော့နေရာအနှံ့ပြားမိုးထုံချုံလာနိုင်ပါတယ်စကိုင်းတိုင်းအထက်ပိုင်းတနင်္သာရီတိုင်းကချင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်နေ့ပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်အနေနဲ့မကွေးတိုင်းမှာ40ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်ဆက်လက်ပြီးတော့နည်းနည်းတိုင်းလိုက်မျိုးတော်ကြီးရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားအောင်ပါရှင်